မနလေးမြို့ရဲ့ Judges Origin ကိုကျင်းပနေတာအခုဆိုရင်ညပိုင်းအချိန်ကိုရောက်ရှိနေပါပြီ။ပြန်ပြီးသွားတဲ့ပြိုင်ပွဲဝင်တွေထဲမှာဒိုင်းတွေကိုအကောင်းဆုံးဆွဲဆောင်ပြီး Golden Ticket ရယူနိုင်ခဲ့တဲ့သူတွေပါသလိုလိုအပ်ချက်တွေကြောင့် Golden Ticket နဲ့လွှဲချော်ခဲ့သူတွေလည်းအများကြီးပါပဲ။ကြာရှိနေသေးတဲ့ပြိုင်ပွဲဝင်တွေကလည်းသူတို့အလဲကိုစောင့်ဆိုင်းရင်းစိတ်လှုပ်ရှားလို့နေကြပါတယ်။အခုရှင်မြမြဲပြိုင်ပွဲဝင်ဆောင်းကလည်းဆရာဝန်တူဦးဖြစ်ပေမဲ့ဂီတကိုပိုဝါသနာပါလို့အဆူတော်တူဦးဖြစ်ဖို့ကြိုးစားနေသူပါ။သူကတရော့လေးထုတ်တဲ့ဂီတာလည်းတည်တပြီးကိုပိုင်သချင်းတွေလည်းရေးဆက်ပါတယ်ဒီနေ့မှာသူ့ရဲ့ကိုပိုင်သချင်းနဲ့တီဆိုရှင်မြိုင်မှာလည်းဖြစ်ပါတယ်အမြဲတမ်းပြုံးနေတဲ့ဟန်ပန်လေးနဲ့ဆရာဝန်လေးရဲ့တီဆိုရှင်မြိုင်မှုကိုဒိုင်းတွေကအကြိုက်တွေ့ပါမလားဆိုတာကိုတော့ကြည့်လိုက်ကြအောင်လားဗျာမင်္ဂလာပါမင်္ဂလာပါမင်္ဂလာပါကျိုးစိုးပါသည်တနာမေကဘယ်လိုလုံးဆောင်းတကဘာလိုမျိုးလဲကချင်းကချင်းโอเคကဲဒီကနေ့ဘယ်လိုတချင်းမျိုးလေးနဲ့ပါဝင်ရှင်ပြိုင်မှာတော့ကျွန်တော်ရေးထားတဲ့တချင်းလေးနဲ့ကိုယ်တိုင်ရေးတယ်ဟုတ်ကိုယ်တိုင်ရေးကိုယ်တိုင်ဆိုဟုတ်ကိုယ်တိုင်တီးအဲ့တော့ဆိုလို့ရှိရင်ကျဲကျဲလားဆိုပေါ့နော်အတန်ကျဲကျဲနဲ့ကြည်သက်သက်နဲ့နော်အင်္ဂလိပ်အားလုံးနားထောင်မယ်လေဟုတ်အစင်းသေးဖြစ်ရင်ဆိုပြီးတော့ Baby give me one day me and nana I will love you like no tomorrow ညာနေတိုင်းတောင်းစုပြုနေတယ်Me and not yet a change they pay Baby give me one day just a day How love you like I am your slave At that go pay down le pay nine ne Bam so ko le pay san ye de Baby just give me one day Goodbye ha me la chao ya tan ne Yet the night will long can't be there. ဒါတချင်းနာမည်လေးကဘလို့ခေါ်လဲ One day. တချင်းလေးကချစ်စရာလေးနော်။ကိုပိုင်တန်စင်ဆိုတော့အင်္ဂလိပ်နားမှာဟုတ်။နားဝင်ပါလေ။ကျေးဇူးပါ။ Yes no အဆုံးဖြတ်ပြောမယ်လေးနော်။မောင်လေးကမနောက်တစ်ဆင့်ခေါ်သွားစင်ပါလေ။အင်္ဂလိပ်ကဆိုးဆိုးဖြစ်နေတယ်။ဆိုးဆိုးဖြစ်နေတယ်။ကျမတော့ yes အန်ကေသိအမရသူအန်ကေတော့ sorry no no ကျမတော့ yes ဆောင်းကတော့ကိုပိုင်တချင်းလေးနဲ့ဒိုင်းလေးကိုဆွဲဆောင်ပြီး golden ticket ကိုရယူသွားပါပြီ congratulations ပါဗျာပြိုင်ပွဲအချိန်ကြာမြင့်လာပြီဆိုတော့ horin drone နဲ့မှာပြိုင်ပွဲဝင်အရေးအတွက်နှဲလာပါပြီဆောင်းတိုင်းနေတဲ့ပြိုင်ပွဲဝင်တွေလည်းစိတ်လှုပ်ရှားလို့နေပါတယ်ဟိုရင်ရုံးနဲ့မှာဆောင်းဆိုင်နေသူတွေကတက်ကတူတရုတ်ပြဆရာမဖြစ်ပြီးဂီတကိုဝါသနာပါလို့ငင်းကြံရနေလာရောက်ရှင်ပြိုင်နဲ့အင်းမြတ်ဆွေဗရိန်လှုပ်လှုပ်ကြိုင်ပြီးဂီတကိုဝါသနာကြည့်လို့အလုံနာကစကိုင်းကနေလာရောက်ရှင်ပြိုင်နဲ့တဲကိုကိုအောင်ကြောင်းသားဖြစ်ပြီးဂီတကိုဝါသနာကြည့်လို့မနလီကနေလာရောက်ရှင်ပြိုင်နဲ့ကောင်းထက်နိုင်သူတို့တော်ရုံထဲမှာရောဘသူကဒိုင်နီရဲ့သဘောချနှစ်ချိုင်မှုကိုရယူနိုင်ပြီးနောက်တဆင့်ကိုတန်လှမ်းသွားနိုင်မလဲမင်္ဂလာပါနာမည်လေးကျူးမအင်းမြတ်ဆွေပါရှင့်တဲကူကူအောင်ကောင်းထက်နိုင်ခင်ဗျာကဲဘာလှုပ်လှုပ်နေရလဲဟိုတရုတ်ပြပါရှင်ပရင်လှုပ်တာကြောင်းသားခင်ဗျာဘယ်သချင်းလေးဆိုပြီးတော့มาပြိုင်มาတော့ကျွန်တော်ဟိုအဲဒီချိုရဲ့မင်းပြန်ခဲ့ပါဟိုပါရှင်အဒီချိုပြုံးရဲ့တက်ကူကြောင်းအငွေလာမဲမှာရှင်ကိုစောပိုင်ရဲ့ဆူတောင်းမယ်โอเคအဲ့ဒါဆိုမောင်လေးဆင်းသဖြင့်မတော်ဆိုပြပါ Jerry ရဲ့ OG စီမင်းနေတို့တူဆူတောင်းမယ်Now mama mine do song si kwe ya bo myo le me do ye mye si mya ne che do ta te ta kwe chei ma do nyao song me yu lai me wa pe yue chi ya le do tu a the pe yue chi ya le do tuตะลงปงงุ่ยฉิยะลีดอดูมีเพียงแค่บารอมะมีมิสิมะเพียงโลมีหอมเมณีได้คำมางาเดียวเท่โมเดียวเปิ่มบัดถุยเลดซาดิกวยเป็ดคางาอยู่ตูมีเพียงแค่บารอมะมามีมิสิมะเพียงโลมีหอมเมณีได้คำมางาเดียวเท่โมเดียวเปิ่มบัดถุยเลดซาดิกวยเป็ดคาI you to baby
ยาวีตาเอ๋ยอะไรยาวีมาเมียนารอมองลีกินเมียนี่ล่ะบ่าตะวะหลอกลีชะลายเนาะตะตองตะตาผิดเหมะหลูมาท่านซ่าอะเลยหอตันมีบ่าเดเจเดลองเนฟอร์สเนี่ยซ้วยทุบไปซัวเดคามาไม่อยากวิผิดนี่ล่ะก็เป็นกูตันซ้วนส่องไหนเนี่ยอณีท้าแทปูนี่แหละกี้เนี่ยโซนเลยรู้တော့မြင်တယ်မျောလင့်ထားသလောက်ဂျင်းတ်ဖွယ်ရှိပါတယ်ဟုတ်ကဲ့မကတော့တားဆိုသွားတဲ့နေရာမှာဒိုးကပါအသက်ကိုအောင့်ပြီးတော့နားထောင်ရတယ်လို့ဖြစ်နေမင်းဆိုတာမတက်မတာဖြစ်နေအဲအင်္ဂါတော့အဲ့တော့ yes no ပြောကြရတော့မယ်ကဲအန်ကေ yes ပြောမယ်နော် yes ပြောမယ်အမမောင်လေးကိုနှမျောနေရတယ်စိတ်ထဲမှာဖြစ်နေတယ် yes စဉ်းစားမိတာကနောက်တစ်ဆင့်ကိုခေါ်သွားမယ်လို့ဆုံးဖြတ်လိုက်တယ်ဟုတ်ပြီနော် okay နော်အဲ့တော့ yes ပေါ်သားရယ်နော်တော့ရလုံးကတော့မတူညီတဲ့တည်ဆုံမှုတွေနဲ့ထိုင်နေတဲ့သဘောကျနေချိုက်မှုကိုရရှိပြီးနောက်တစ်ဆင့်ကိုတက်လန်းသွားနိုင်ပါပြီ။ Why don't fight it? ပြိုင်ဝင်ဝင်တောင်းကတော့ဂီတကိုဝါသနာပါလို့ဂီတနဲ့ပတ်သက်တဲ့အလုပ်တွေပဲလုပ်ကင်နေသူပါ။သူကလက်ရှိမှာတော့ drum ကိုစိတ်ဝင်စားလို့သင်ယူနေပါတယ်တဲ့။အတန်နဲ့ပတ်သက်ပြီးလည်းတည်ဆူရမှာတက်လုံကောင်းသေးဖို့နေ့စဉ်လေ့ကျင့်ခန်းတွေပြုလုပ်သူပါ။ဒီလိုလေ့ကျင့်မှုတွေနဲ့တက်အောင်ရဲ့တည်ဆူရှိမယ်မှုကဘလို့ဖြစ်မလဲ။မင်္ဂလာပါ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 မောင်လေးဘာနာမည်ပြောပါအောင်အဲနာမည်ကတော့တအောင်ပါပြီးပါမရအောင်အားပေးလားဟုတ်အားပေးပါခင်ဗျာကောင်းဆိုလို့ရပြီဆိုလို့ရပြီဆိုစားလို့ရပြီစဉ်းသိဖြင့်ဆိုငါဘာကြောင့်ငါဘာကြောင့်ဒူမီကေဘေးရကငါဘွားမကောင်းဆုံးဆူလက်လေโมจินดาเรตดีทามิเจแดนทวมตะบูทองมันเจงาเกนาเลบีนาเลบีงามงูรอบูมิวเลบตวานเนชูดาคลีเยมาเปลี่ยนตีกาซาเมหาชินแตนิดะเมียตะดามาตะคาวดาอย่านายแม่ชิโกงาตําโบทาบะเมโคออเรออราแล้วไม่ซู้บ่อูนาวฟอร์ซงนี้โกกู้ตัวเรเอไอ้นี่ก็อะไรนี่แหละไม่ซู้บ่อูมังลีแครกดงอ่ะลิจินท่าล่ะลิจินท่าลุยาล่ะเฮ้าเนเน่ก็ลิจินท่าမထင်တာတော့ပင်ကွာဖြစ်နေရလို့ထင်တာပဲဘယ်လိုပဲဖြစ်ဖြစ်အဲ့ဒါရဖို့ခက်ခဲလीဟိုတကယ်လိုအပ်တဲ့ life ဖြစ်တဲ့သချင်းမျိုးတွေကြာရင်အဲ့ဒီ crack down ကြောင့်သချင်းရတာလည်းပေါ်သလိုနားထောင်လို့လည်းပိုပြီးရတာရှိတယ်နီဆိုတော့မောင်လေးရပါပြီးသားထပ်ပြီးတော့ကျင့်ထားရဆိုတော့ပိုကောင်းတာပေါ့ဒါပြင်ဆင်လာတဲ့ရလက်ပေါ့နော်ဟုတ်ကဲ့အဲ့ဒါအတော့ဒါအဲ့လိုဖြစ်ရမယ်ပြန်ပွဲဆိုတာနော်ကိုကတကယ်ဖြစ်ချင်ရင်တကယ်လောက်ရမယ်အဲ့တော့ပြင်ဆင်လာတဲ့ရက်လက်ကောင်းဖြစ်တဲ့အတွက်ကြောင့်မလို့အမလည်းသဘောကျပါတယ်နော်အန်ကယ်တို့ yes no အဆုံးဖြတ်မင်းကိုပေးမယ်လေနော်အခုပြောရမယ်ဒါဆိုရင်ညီမ1 2 3 yes โอเคရန်ကုန်ကပြန်တွေ့မယ်လို့ပါအန်ကယ်အေးပါဟုတ်ပါတယ်သူအန်ကယ်ကျေးဇူးပါမဟုတ်ပါတောင်ကတော့အကောင်းဆုံးပြီဆိုပြီးဒိုင်းတွေကိုအချိုက်တွေ့ခဲ့စီတာမို့ဂိုရန်တစ်ကက်ကိုရရှိသွားခဲ့ပါပြီ။တောင်ဂိုရန်တစ်ကက်ကိုယူပြီးသွားချိန်မှာဒိုင်းတူဖြစ်တဲ့တင်ဆာမော်ကထိုင်ခေါ်နေထလာပါတယ်။သူဘာလို့မလုပ်ပါလဲ။ဝေါ့တင်ဆာမော်ကတောင်ကိုသူမရဲ့ဂိုရန်တစ်ကိုပေးလိုက်ပါတယ်။တောင်ကတော့နောက်ဆုံးပိတ်အိတ်နဲ့လွယ်ဆိုလို့ပါပဲ။ဂိုရန်တစ်ကက်ကိုသာမကဂိုရန်တစ်ကိုပါရောက်နိုင်ခဲ့ပါတယ်။ Congratulations ပါဗျာ။မတလေးမျိုးရဲ့ Judges Origin ကတော့အောင်မြင်စွာပဲပြီးဆုံးသွားပါပြီ။ပြိုင်ပွဲမှာရှင်ပြိုင်ဝင်ရဖို့တနေကုန်လိုက်လံခွင့်တောင်းပြီးစူးစမ်းနေတဲ့မဆူဆူမြင့်ကတော့အသက်ကန့်သက်ချက်ကြောင့်ဝင်ရောက်ရှင်ပြိုင်ခွင့်မရရှိခဲ့ပါဘူး။စိတ်မကောင်းပါဘူးညာ။အခုဆိုရင်မတလေးမျိုးမှာ Golden Ticket ရရှိခဲ့တဲ့ပြိုင်ပွဲဝင်အယောက်20
ဂိုရင်တစ်ရရှိတဲ့ပြိုင်ပွဲဝင်တစ်ဦးထွက်ပေါ်လာခဲ့ပြီးလို့ကြံရှိနေသေးတဲ့ဒိုင်နန်ဦးစီကဂိုရင်တစ်တစ်ခုစီကိုလည်းဒေမျိုးကပြိုင်ပွဲဝင်တွေကရရှိမလဲဆိုတော့စိတ်ဝင်စားကြပါပဲ။နောက်တစ်ပတ်မှာတောင်ကြီးမျိုးကပြိုင်ပွဲဝင်တွေရဲ့စိတ်ဝင်စားပွဲရာတည်ဆိုးရှင်မြိုင်မှုပုံရိပ်တွေကိုရှုစားမှာဖြစ်လို့ရှင်းခုံစွာနဲ့ဆက်လက်ဆောင်ရွက်ကြည့်ရှုကြဖို့မမေ့ပါနဲ့ဗျာ။